오케이, 여러분, 민가와 지나가라 민민토마 지나가다 유나이티드 쇼가니 주도하래 디니가로 26년에 나우송야 유나이티드의 드리니고 딘사비마바 드러머니 니깅아 비디오마 쓰러 지나가로 마라룬의 장을 벽에 비도하비 이게 사투미아의 그자마이디아의 장을 벽에 비도하라 피드로 그자마리의 대야 신이굴의 백자마리가 베니마 편에 라나임리스의 장을 이굴의 저는 니깅아 비디오마 띵게 비도하비 쓰러 마지야디의 니구리 뜰에 다번어 디니 니깅마 띵타의 비디오를 보고 시바래 에디 보고를 도와요 지슈로 야바래 쓰러 에디 보고를 저는 아주 지슈스지 말해 바로 저는 디고 마라루나 바로바 마라루나의 그자마 보아마 베군이리마 바리 아오민게다래 두브라디 아오민게다래 베데네 아오민송 필레 쓰라의 장을 이고 니그로니네 띠야메로 묘리 말해 다자 저는 가로 니깅아 비디오 리고로 다 지시지냐래 여러분 보롱고마 사투루 미아의 그자마이자 송송도아래 에디 송송무가네 비로 지자마지고 라우티 딴다자라 바장을 보노 누구 저는 찌려야 맘미게비마 바장 두바 아미무리 야게로 베데마 라우티 스완상 비게로 나인간들의 바이로 피로 비게로 쓰레 장야리가 바장 보노 아쿨레티디 프레더리가 알라우티 원에 피야라래 쓰레 장야리고 니그로 아이마 쓰러 신이라다 안행에 띠도아리메로 묘리 말해 자, 그럼 저는 이 번호 디저너의 그자마 하운피도 루이스 나니가 레시마 뼈타래 브루노 파네레하 바장 유나이티드마 아비송송 그자마리아 필레서 유나이티드마 그자부 바장 디그자마가 비송네 그자마리아 피아라래 쓰레 장고 두가 신벼타래 두가 맨체스터 유나이티드 리뷰네 뼈소 타라 바서 파네레하 번호 레시마 그자부리고 손자비 그자야라 짜이데 파신이고 레두가 손자비 피아라리고 짜이데 두 빌라이데 보롱 나이고 마도 마고 두 미자고 두 아마비로 마고 두 아마주로 미마고 두 미자고 다음에 두가 손자야의 개니고 가자야라 짜이데 다빈 두의 가자의 플레인 스타일가 레 유나이티드 팀아 루앤이네 가자마리네 꿰디베 맨체스터 유나이티드마 루앤이네 가자마디 고 삐레 파시니고 예예틴디네 손손자자 삐나이고 다음에 엘미오 가자마비고가 맨체스터 유나이티드마 떼이 메시부 다정 레시마 파네레 야오시 라진디 클래틴의 번호 비바메 디버 크리에이티브 파이니 말에 아마지 아조 피드온 ጧ시다 피드로 디 가자마의 플레인 스타일네 저로 클래틴의 레시 가자니네 ပုံစံတွေက imminent ကိုအံဝင်ခွင်ကြဖြစ်တာကြောင့် Bruno Fernandes ကလက်ရှိမှာ United အသင်းတွေတော်တော်လေးကိုအရေးကြီးတဲ့ကစားသမားတစ်ယောက်ဖြစ်သလို လာမယ့်နေ့တွေမှာ လည်း ကလပ်အသင်းတွေအများကြီးအကျိုးဖြစ်ထင်းစေလိမ့်အောင်မယ်လို့ဆိုတော့ဒါပေါ့နော်ဒီ Nani ကတော့ပြောထားတယ်ဆိုတော့ Bruno Fernandes ရောက်ရှိလာပြီးကတည်းကသူ့ရဲ့ street ဒီပေါ့နော်သူ့ရဲ့အချက်လက်တွေကိုကြည့်မယ်ဆိုလို့ချင်းကျွန်တော်ကလပ်အသင်းတွေဘယ်လောက်ထိပြောင်းလဲစေခဲ့လဲဆိုတာကျွန်တော်အားလုံးသိပါတယ်အခုလက်ရှိမှာလည်း United အသင်းရဲ့ President တိုင်းက Bruno Fernandes ဟာကလပ်အသင်းတွေဘယ်လောက်ထိအရေးပါတဲ့ကစားသမားဆိုတာလည်းသိထားကြတယ်ဒါပေမဲ့တချို့ကျတော့သူဟာဖန်တီးမှုတွေကောင်းတယ်တွင်းကိုတွေကောင်းတယ်ဒါတွေလောက်ပဲမြင်ကြတယ်ဗျာ 두가 빠시니 빌로신 블루 친이 뮤마 빼라래 레시마 소리지 아데데로 떼이면 찌자오비야 바로서 저노 프레데리 아롱가 저노로 바원요베 프레데리 아롱가 꽌네마 레시 핍변니데 장야라고 찌데비야 ဒီကစားမကတော့ဒီပွဲမှာဘယ်နှကိုဖန်တီးပေးလိုက်ပြီသူကတော့ဘယ်လောက်ဖန်တီးပေးထားတယ်ဆိုတဲ့အရာတွေကိုကျွန်တော်ပဲကြည့်ကြတယ်ဆိုတော့အဲ့ဒါကြောင့်ပေါ့ကျွန်တော်ကဒီပွဲပြီးလို့ရှိရင်ပွဲကြိုတုံးတဲ့ချက်ပြီးလို့ရှိရင်ကျွန်တော်က sorry ပွဲပြီးတုံးတဲ့ချက်ပြီးလို့ရှိရင်ကျွန်တော်ကကစားမရဲ့စတေးတဲ့ကိုကျွန်တော်အကုန်လုံးပြောပြတာဘယ်ကစားမကဘယ်ဟာကိုဘယ်နှရာခိုင်နှုန်းရှိတယ်သူချန်ခရီးရှင်ဘယ်လောက်ရှိခဲ့တယ်ဘာညာအကုန်ပြောပြတာဘာလို့လဲဆိုတော့ ကြည့်လို့ရတယ်ဗျာ ဒီຢာတွေကိုကြည့်ပြီးတော့ အခွင့်အရေး ဖန်တီးမှုနဲ့ chance creation ပေါ့နော် chance creation လုပ်မှုတဲ့ပေါ့နော် goal ဖန်တီးပေးလိုက်မှုကအများကြီးကွာတယ်ဗျာ သိရမလားဆိုတော့ အဲ့လိုမျိုး အခွင့်အရေး ဖန်တီးမှုတွေကိုကြည့်ပြီးတော့ ဒီကစားမကတော့ လက်ရှိမှာ Club Team ရဲ့ကွင်းထဲမှာ ဘယ်လောက်ထိအလုပ်ပြုခဲ့လဲ ဒီနေ့ပွဲစဉ်မှာရော သူ passing တွေဘယ်လောက်ထိပေးခဲ့လဲဆိုတဲ့အကြောင်းအရာတွေကို ညီကိုတို့သိရမှာပါ ဒါကြောင့် လက်ရှိမှာဆိုလို့ကျွန်တော် ပေါ့နော် Luis Nani ကတော့ပြောထားတယ် Manchester United ဒီမှာ လိုအပ်နေတဲ့ ကစားသမား Bruno Fernandes လိုမျိုး ကစားသမားဖြစ်တာကြောင့် လက်ရှိမှာ ဒီကစားသမားဖြစ်သူက ကလပ်အသင်းမှာ လိုအပ်နေတဲ့ ကစားသမားနဲ့ ကွက်တီပဲ ဒါကြောင့် လာမယ့်နေ့တွေမှာလည်း တကယ်ကို တင့်တော်တဲ့ ကစားသမားတစ်ယောက် ဖြစ်လိမ့်မယ် ဆိုပြီးတော့ ဒါ နာနီကတော့ ပြောထားတယ် နောက်တစ်ခုကတော့ Southampton ရဲ့ နောက်ခံ ကစားသမားဖြစ်သူ Ryan Bertrand ဆိုတဲ့ ကစားသမားရှိတယ်ဗျာ ဒီ နောက်ခံ ကစားသမားဖြစ်သူက လာမယ့်နေ့မှာ ရှင်ပြန်ရမယ် Manchester United နဲ့ ပွဲစဉ်မှာ United အသင်းမှာဆိုလို့ရှိရင်တော့ သူတို့ဒီ imminent စိုးရင်ရတဲ့ ຢာ 2 ခုရှိတယ် တော်တော်လေးကို သတိထားကစားရမယ့် ຢာ 2 ခုရှိတယ် အဲ့ဒါကပါလဲဆိုတော့ Club ရဲ့ United ရဲ့ ကစားသမားတွေက တဦးချင်း individual performance တွေအများကြီးကောင်းမွန်တာဖြစ်တယ် သူတို့ရဲ့အသင်းလိုက်ဆုလို့မှုကိုပြိုကွဲစေလိမ့်မယ်ပေါ့နော် ပြိုကွဲစေဖို့ကြိုးစားလာလိမ့်မယ်လို့ပြောဆိုထားတယ်တပည့်တို့ သူတို့ရဲ့အဓိကကစားသမားတွေ သူတို့ရဲ့အဓိကဘောလုံးထွက်တဲ့နေရာတွေကိုကျွန်တော်တို့အနေနဲ့ပိတ်ဆို့ဖို့လိုအပ်တယ်ဆိုပြီးတော့ပြောထားတယ် ဆိုတော့ အဲ့ဒီမှာကျွန်တော်ရှေ့မှာတင်ပြောခဲ့လို့ပဲ Bruno Fernandes ကိုကျွန်တော်တို့လုံးဝလူကတ်လှုပ်လို့မရအောင်ကတ်ထားပြီးဆိုလို့ချင်းကျွန်တော်တို့ကလပ်တင်က goal ရဖို့အခွင့်အရေးကနည်းသွားပြီ ဖန်တီးပေးနိုင်မယ့်အခွင့်အရေးကနည်းသွားပြီ သို့တော့လက်ရှိမှာကျွန်တော်တို့ကဝမ်းသာစရာတစ်ခုက ဘယ်နောက်ကံကစားမှပြီးသူ LS Telesi ကနေပြီးလဲဖန်တီးမှုတွေရရှိနိုင်တာပဲဆိုတော့ ပြီးလို့ရှိရင် Duni Benavente ကနေပြီးတော့ရွေးလျားမှုတွေကနေတစ်ဆင့် သူတို့စီလုံးမှာလဲဆိုတော့ကလပ်တင်ကိုစပီဒ်တွေဖြစ်ပေါ်စေမယ်ပေါ့နော် Pace တွေဘာတွေစပီဒ်တွေဘာတွေဖြစ်ပေါ်စေမယ့်အကြောင်းအရာတွေကိုကျွန်တော်တို့ Benavente ကနေပြီးလဲမျှော်လင့်လို့ရတယ်ဆိုတော့ လက်ရှိကလပ်တင်ကနေပြီးတော့ တန်မြန်နဲ့ ကစားလို့ခြင်းလဲပေါ်ပါစီကနေ long pass တွေမျှော်လင့်လို့ရတယ်ဆိုတော့ကျွန်တော်တို့ကလပ်တင်မှာဆိုလို့ရှိရင် ကွင်းလင်ကစားသမား တိုက်စစ်ကစားသမား နောက်တန်းကစားသမား အကုန်လုံးစီမှာ individual performance အရန်ကောင်းတဲ့ကစားသမားတွေအများကြီးရှိတယ် ဒါကြောင့် United အသင်းရဲ့ကစားရမယ့်ပွဲစဉ်မှာ သူတို့ Southampton အသင်းတို့ဘယ်လိုမှလွယ်ကူသွားမှာမဟုတ်ဘူး ပြီးခဲ့တဲ့နေ့တွေက United အသင်းမှာဘယ်လောက်ထိပဲရလက်တွေစိုးဝါးနေပါစေ သူတို့ကလပ်တင်မှာဆိုလို့ရှိရင် တယောက်ချင်းရှင်ယူလို့မရတဲ့ကစားသမားတွေရှိသလို သူတို့ရဲ့ကစားသမားတွေရဲ့တယောက်ချင်းစွမ်းရည်တွေကလည်း imminent ကို အန်ဒီရရှိနေတဲ့အနေထားတွေမှာရှိနေတယ် ဒါကြောင့် သူတို့ကပေါ့နော် လာမယ့်နေ့မှာ United အသင်းနဲ့ကစားရမယ့်ပွဲစဉ်မှာ တခြားကလပ်အသင်းတွေနဲ့ရှင်ပြန်ရတဲ့အများကြီးပြုပြင်ပြောင်းလဲရေးတွေလုပ်ဖို့လိုအပ်တယ်ဆိုပြီးတော့ Bertrand ကတော့တော့နော် Steady New ကိုပြောထားတယ်ဆိုတော့ ကျွန်တော်တို့ကလပ်အသင်းမှာဆိုလို့ရှိရင်လည်းဒီဟာဒီကျွန်တော်တို့ကလပ်အသင်းတွေအားသာဆုံးပဲ individual performance ဒီကျွန်တော်တို့ကလပ် အားသာဆုံးပဲကျွန်တော်က team performance အရင်နည်းတယ်ဗျာပြီးခဲ့တဲ့နေ့ကပွဲစဉ်ကတော့ team performance ကကျွန်တော်ပထမပိုင်းမှာအရင်ကောင်းခဲ့တာညီကတို့အားလုံးသိခဲ့တယ်ဒါပေမဲ့လက်ရှိမှာခုလက်ရှိမှာကျွန်တော်က individual performance က team performance နဲ့ပိုကောင်းနေတဲ့အနေအထားမျိုးတွေမှာကျွန်တော်ကလပ်တင်ရဲ့ရလဒ်ကနိုင်လိုက်တဲ့ကြနိုင်ကြများနေတယ်ဆိုတော့လာမယ့်နေ့တွေမှာ team performance ကပိုပြီးတော့အရေးကြီးတယ်ဒါပေမဲ့ team performance အကယ်၍တဦးကြီးရောက်ချင်းကောင်းတဲ့ကစားသမားတွေစုပေါင်းလိုက်ပြီးတော့ team performance တစ်ခုကိုကောင်းကောင်းတီထောက်နိုင်ခဲ့တယ်ဆိုလို့ရှိရင်နီးပြပြီးသူ Original Social အတွက်တကယ်ကိုကောင်းမွန်တဲ့အသင်းတစ်ခုဖြစ်သွားမယ်လို့ကျွန်တော်တို့မျှော်လင့်မိတယ်။ဒါကြောင့်အခုလက်ရှိ Bartran ပြောလို့ပဲလာမယ့်နေ့ဒီမှာ Club တင်းနေတယ်ပေါ့နော်။ team performance ကိုပဲဦးစားပေးကစားသွားမလားဒါမှမဟုတ် individual performance တွေကနေပဲအနိုင်ယူသွားနိုင်မလားဘယ်လိုရလဒ်တွေထွက်ပေါ်လာမလဲဆိုတာတော့စောင့်ကြည့်ကြရမှာပါ။လက်ရှိမှာတော့ပေါ့နော်နောက်ခံကစားသမားပြီးသူ Ryan Bartran ကတော့အခုလိုမျိုးပြောထားပါတယ်။ဒါပြင်3 match တူချေပေါ့နော်။ပြည်ကြီးရဲ့နီးပြပြီးသူ3 match တူချေကလည်းသူတို့အနေနဲ့ United အသင်းနဲ့ကစားရမယ့်ပွဲစဉ်မှာသူတို့ Club တင်းကလုံးဝကိုလွယ်ကူမှာမဟုတ်ဘူး။ဘာလို့လဲဆိုတော့ကျွန်တော်အိမ်ခွေးမှာတောင်မှပေါ့နော်သူတို့ကအရှုံးပေးထားရတာပေါ့နော်သူတို့အိမ်ခွေးမှာသူတို့အရှုံးပေးထားရတယ်ခုလက်ရှိ Old Trafford ကိုတွားရောက်ကစားရမယ်ဆိုတဲ့အခါမှာသူတို့ကလပ်တင်တဲ့လုံးဝလွယ်ကူမှာမဟုတ်ဘူးအဲဒါကြောင့်သူကလက်ခုလက်ရှိမှာပြောပြထားတာက Manchester United တင်တဲ့တွေ့တဲ့အခါမှာသူတို့ရဲ့ defense ကို low defense လုပ်သွားမယ်ဆိုတော့အရင်ကြီး high pressing မလုပ်ဘူးဗျာ defense ကိုတင်မလားအရင်ကြီးရှေ့မတိုက်ဘူးကွင်းလေကြီးတက်မဖြစ်ဘူးဒီဆက်ဝိုင်းကွင်းလေဆက်ဝိုင်းထိပ်ကြီးတက်မဖြစ်ဘူးသူတို့ရဲ့ low block တွေလုပ်သွားမယ်ဆိုပြီးပြောထားတယ်ဒါဘာလို့လဲဆိုတော့ကျွန်တော်ကလပ်တင်ကတိနေတယ်ဗျာသူတို့ကလပ်တင်နဲ့တွေ့လို့ရှိရင်တံပြန်ကိုစွတ်မှာပဲအဆင်ပြေမှာဆိုတဲ့အခါနီးပြပြီးသူတော့မှတူချေကတော့သူက spoiler ပေးထားတဲ့သဘောမျိုးပေါ့ဒါ mind game လည်းဖြစ်ကောင်းဖြစ်နိုင်တယ်သူတို့လည်းသူ technical change တွေပါလေပြုတ်လောက်ကောင်းပြုတ်လိုက်နိုင်တယ်ဆိုတော့ကျွန်တော်တို့ဒါမှန်းဆလို့မရပါဘူးလက်ရှိတော့မှတူချေရဲ့ပြောဆိုချက်ရတော့သူကကျွန်တော် Club တင်နဲ့တွေ့တဲ့အခါမှာသူ့ရဲ့ defense ကို low block လောက်သွားမယ်ဆိုတော့ဒီချိန်ဒီမှာကျွန်တော် Club တင်မှာဘသူတွေကိုဒီ low block လောက်တဲ့အခါမှာအမှန်တကယ်ရောဒီPSG တင်က low block လောက်ကစားလာတဲ့အခါမှာတိုက်စစ်နဲ့တောင်ပံကစားမတွေဖန်တီးမှုနေရာတွေမှာဘသူတွေကိုပွဲထွက်တင်တယ်ညီကတို့ရောမာတာကတော့အမှန်တကယ်ပြောလို့ကျွန်တော်အဲ့လို low block အတင်းနေနေဆိုလို့ချင်း imminent ကိုကောင်းနေဗျာဒါပေမဲ့ခက်တာကပုံမှန်ကစားမတယောက်မှာရှိတင်ရှိထားရမယ်အမြန်ဆုံးမရှိတဲ့ခါမှာကျွန်တော်ကလပ်တင်တွေတော်တော်လေးအားနည်းနေတယ်ဆိုတော့မာတာကလည်းအမှန်တမ်းပြောလို့ရှိရင်အဲ့လိုမျိုး low block ကလပ်တင်တွေဘန်လီတို့နျူကာဆယ်တို့အဲ့လိုမျိုးကလပ်တင်တွေနဲ့ဆိုအင်မတန်ကောင်းတာဗျာမာတာကဆိုတော့အဲ့လိုမျိုးပွဲစဉ်တွေမှာရောမာတာကိုပွဲချုပ်တင်တာဒါမှမဟုတ်ညီကရိုနေနေရောPSGတင်တာအမှန်တကယ် low block နဲ့ကစားလာခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ကလပ်တင်ဘလို့ဒီပြင်ဆင်တင်လို့ဆိုတဲ့အကြောင်းအရာလေးတွေကိုဒါ comment တွေမှာဝင်အောင်မှတ်ချက်ပြီးသွားကြပါအချိန်ရလို့ရှိရင်အားရင်ပေါ့ဗျာဆိုတော့ခုလက်ရှိကတော့ Thomas Tuchel ကကျွန်တော်ကလပ်တင်နဲ့တွေ့တဲ့ခါမှာသူတို့အနေနဲ့အကုန်ပြင်ဆင်သွားမယ်ဘုသမားကွင်းလေနောက်တန်းတိုက်စစ်အကုန်လုံးကိုသူ့အနေနဲ့အသေးထားကစားသွားပြီးတော့ဒီနေ့ပွဲစဉ်ဟာသူတို့အတွက်လုံးဝတက်မှတ်မရလို့မဖြစ်တဲ့ပွဲစဉ်ဖြစ်တယ်ပေါ့နော်သူတို့အနေနဲ့အကောင့်တော့ဖြစ်နိုင်သူတော့အနိုင်ဖို့ကြိုးပမ်းလာမျိုးပဲကျွန်တော်ကလပ်တင်ကတော့ဆင်ချင်းလေးပဲဗျအနည်းဆုံးတက်မှတ်ရရင်တက်ပြီဆိုတော့ဒီနေ့ပွဲစဉ်မှာလည်းမရှုံးအောင်ကစားဖို့လိုတယ်လက်ရှိThomas Tuchel ရဲ့ပြောကြားချက်အရ mind game ပဲဖြစ်ဖြစ်သူဘာပဲဖြစ်ဖြစ်ဗျာ low block နဲ့ကစားလာတယ်ဆိုလို့ချင်းအကယ်၍များ PSG တင်ကသူတို့ပြောသလို low block နဲ့ကစားလာခဲ့မယ်ဆိုတော့ကျွန်တော်ကလပ်တင်ကဘာတွေပြင်ဆင်တင်လဲဘယ်လို technique တွေချိန်သွားရမလဲဆိုတာကတော့နီးပြပြီးသူ Original Social ရဲ့ကန်တာပြည့်တယ်ကျွန်တော်စောင့်ကြည့်ကြရမှာပါဆိုတော့နောက်တစ်ခုကတော့ဒီပေါ်တော့လူငယ်ကစားမလေးဖြစ်တဲ့ Arthur တို့ဒီ Camavinga ကလက်ရှိမှာသူ့ကိုချိတ်ဆက်နေတဲ့ agent တွေအများကြီးရှိတယ်။ Mino Raiola တို့ဒီ George Mendes တို့တခုကြတော့ Jorge Mendes လို့လည်းခေါ်ကြဗျာ George Mendes တို့ပြီးရှင် Pinisa Harvey တို့တကယ်နာမည်ကျော် agent တွေကသူ့ကိုချိတ်ဆက်နေကြတယ်ဘာလို့လဲဆိုတော့ဒါမဲ့နေရာကြီးပြောင်းရှင်မှာကစားမကကလပ်တင်ပြောင်းချင်နေပြီအခုလက်ရှိမှာလည်းပေါ်တော့ Manchester Evening News ရဲ့ဖော်ပြချက်အရကလပ်ကျွန်တော်ကလပ်တင်ကလည်းအမှန်တမ်းပြောလို့ရှိရင် George Mendes ကိုအပိုင်ချိတ်ထားတယ်ဒီကစားမကိုရရှိဖို့အတွက်George Mendes ကိုချိန်ထားတယ် George Mendes ရရှိခဲ့တယ်ဆိုလို့ချင်းကျွန်တော်တို့နဲ့ Imatan ကိုဆက်ဆံရင်းကောင်းတယ်ဗျာ George Mendes ကဆိုတော့အဲ့ဒါကြောင့်ပေါ့နော် United Club တင်ကတော့အကယ်၍ George Mendes နဲ့ဒီCamavinga နဲ့ဒါချိန်မိခဲ့တယ်ဆိုလို့ချင်းကျွန်တော်တို့ Club တင်ကိုရောက်ရှိလာဖို့အတွက်အခွင့်အရေးတွေများနေတယ်လို့ကျွန်တော်တို့ Club တင်ကလည်းဒီကစားမားတွေကအခုလက်ရှိအသက်က16နှစ်ပြည့်တာမှကြာသေးဘူးเนาะ16နှစ်ပြည့်တာမှကြာသေးဘူးကျွန်တော်ဟိုတနေ့ရဲ့ Chelsea တင်းတဲ့ပွဲစဉ်မှာကြည့်လိုက်တယ်ကစားမလေးကစားပုံက Imminent တည်နေနေပါအသက်16ကစားမတယောက်ဥရောပအတွင်းအသင်းကြီးမှာကစားဥရောပအသင်းကြီးတွေနဲ့ရှင်ပြိုင်ကစားနေရတဲ့အချိန်ကျော်တွေမှာတည်ငြိမ်နေတဲ့ကစားသွားကြတာ Imminent ကိုကောင်းနေဗျာကျွန်တော်နံပါတ်10ဝစ်ပြီးတော့ကစားတာဘယ်လောက်ထိတောင် performance ကောင်းကောင်းယုံကြည်မှုကောင်းကောင်းနဲ့ကစားပြနေဆိုတာအဲ့ဒီကတော်တော်ကိုကောင်းနေဗျာဆိုတော့ဒီလိုမျိုးနေထားတော့ဒီမှာလက်ရှိဈေးကွက်တန်ကြီးရပါတော့ဈေးကွက်တန်ကြီးရတော့မှယူရိုတန်း90ရှိတယ်ဆိုတဲ့အခါကျတော့အမှန်တကယ်ဝယ်ရမယ့်စာမှာကျွန်တော်ပေါင်ဆိုလို့ရှိရင်တော့ပေါင်တန်း90လောက်ပေးရနိုင်တယ်ယူရိုဆိုလို့ရှိရင်တော့65တန်း68တန်းလောက်တွေဖြစ်သွားနေတယ်ဆိုတော့ဒီကစားမတွေကတကယ်ကိုအကြီးသွေးရှိတဲ့ကစားမတွေဒါကြောင့်ကျွန်တော်တို့အနေနဲ့ဝယ်သင့်တယ်အမှန်တကယ်ဝယ်ချင်တယ်ဆိုလို့ရှိရင်ဝယ်သင့်တယ်ဒါကြောင့်လက်ရှိမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကအမှန်တကယ်ချိတ်ဆက်ထားတာဒီ George Mendes ပဲဆိုတော့သူနဲ့ချိတ်ဆက်ထားတဲ့သူ့ကိုချိတ်ဆက်ဖို့ပြင်ဆင်နေတဲ့ကျူးပန်းနေတဲ့ဒီ agent တွေတော့အများကြီးပဲပြပါတော့ဒီ Mino Raiola လို့ဆိုတဲ့သူ့အနေနဲ့ကစားမတွေတော့ဒါအများကြီးအကျိုးဖြစ်ကြုံစင်ပဲနီးပြပဲဒီ sorry agent ပဲ Mino Raiola ကတော့သူကအားကြီးမြန်မာရအောင်ဖန်ပေးနိုင်တယ်ဗျာ George Mendes ကကြောင့်မဟုတ်ဘူးကစားမဘက်ကလည်းသူကပတ်စံရမယ်ကလပ်တင်ဘက်ကလည်းပတ်စံရမယ်အများကြီးလည်းသုံးစရာမလိုနှစ်ဦးနှစ်ဘက်အဆင်ပြေရမယ်သူလည်းအဆင်ပြေရမယ်ဒါမျိုးဆိုတော့ကျွန်တော်ကလပ်တင်ကတော့ဒါကိုနဲ့ဆက်ဆံရင်းနှီးတဲ့ George Mendes ကိုပဲကျွန်တော်ကချိတ်ဆက်ထားတယ်ဆိုတော့ဒါကတော့လက်ရှိမှာတို့ချင်းလာမယ့်နှစ်နွေရာသီပြောင်းရွှေ့မှာကလပ်တင်ပြောင်းရွှေ့နိုင်ခဲ့တာကြောင့်ဒီကစားမကိုရရှိဖို့အတွက် George Mendes နဲ့ချိတ်ဆက်ထားတယ်ဆိုတဲ့အကြောင်းလေးပါဆိုတော့လက်ရှိနောက်တစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့နီမန်ဂျာမာတစ်ကလက်ရှိပေါ့နော်ကျွန်တော်ကလပ်တင်ရဲ့ကစားမဟောင်းကြီးဖြစ်သူနီမန်ဂျာပီတီကိုဆာဗီယာဘောလုံးခွဲချုပ်ဥက္ကဋ္ဌအဖြစ်ခန့်အပ်ဖို့အတွက်သူ့ကိုတိုက်တွန်းမှုတွေပြုလုပ်ထားတယ်ဆာဗီယာဘောလုံးခွဲချုပ်ကိုပေါ့ဆိုတော့လက်ရှိမှာဆာဗီယာ FA လို့ခေါ်တဲ့ဆာဗီယာဘောလုံးခွဲချုပ်ကသူတို့မှာ chief တယောက် can apple တွေလုပ်နေတယ်ဗျာ chief of တိုင်းက သူတို့ရဲ့ association မှာဆိုရင် chief တယောက် အကြီးမှု တယောက် can apple ပြုလုပ်နေတယ်ဆိုတော့ အဲ့လိုမျိုး ပြုလုပ်နေတဲ့အခါမှာ လက်ရှိ United တင်ရဲ့ defensive midfield ကစားမဟောင်းကြီးဖြစ်သူ defensive midfield ကစားမကြီးဖြစ်သူ Nemanja Matic ကတော့ 이 사비아 보롱포지고 다이존아래 니만자 비리고 칸 앱 비보드에 서 라면이 니마 비리니네 애정야고로 로송 도암라 사비아 보롱포지가 요디 디그자마 하니고 칸 앱라 소라 저로 사우지자야마바 그래서 드루 묘만 타래 그자마리도 시다보야 비리 띠아오래도 모부 이 사비아 보롱포지가 칸 앱타래 칸 앱고 빈신 타래 그자마리가 시대 다음에 에리데가마 비리가 래 띠아오 바윈 수레가 라시마 마티치가 로 알루미오 다이존타래 봐 그래서 가로 나르쿠바 그래서 နောက်တစ်ခုကတော့ဒီကျွန်တော်တို့လက်ရှိမှာသတင်းတစ်ခုထွက်ပေါ်လာတယ်ဗျာဒါကဒီဘောနော်ဒီ Christian Eriksen ကို United တင်နေနဲ့ခေါ်ယူဖို့အတွက်ဆက်လက်လှုပ်ဆောင်နေပြီဆိုပြီးတော့ပြောထားတယ်ညီကိုတို့သိခဲ့ကြမှာပါလွန်ခဲ့တဲ့2လခန့်ကထင်တယ်ဗျာ1လကျော်2လခန့်ကထင်တယ်အဲ့လောက်ခန့်ကကျွန်တော်က Christian Eriksen ကိုခေါ်ယူဖို့အတွက်သတင်းတွေထွက်ခဲ့ဘူးတယ်ဒါပေမဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ Premier League ကဒီခြေသွမ်းပြသလာတဲ့အနေအထားမျိုးဖက်ကကြိုးပန်းလာတဲ့အနေအထားမျိုးဆိုတဲ့အခါကျတော့ Bruno Fernandes ကပုံမှန်ခြေသွမ်းပြသနေတဲ့အနေအထားမျိုးဆိုတဲ့အခါကျွန်တော်တို့ Club တင်ကဒီဘောနော်ဒီ Christian Eriksen ကိုခေါ်ယူဖို့အတွက်အရင်ကြီးစိတ်ဝင်စားခြင်းမရှိတော့ဘူးတိုးတော့လက်ရှိမှာ 19.5 တန်း ရယူနဲ့ Inter Milan တင်ကရောင်းချမယ်ဆိုတော့ကျွန်တော်တို့ Club တင်ကလည်းမစိုးဘူးဆိုပြီးတော့ခေါ်ယူမဲ့အနေထားမှာရှိနေတယ်မှန်တယ်ကျွန်တော် Club တင်မှာကွင်းလယ်မှာကစားကွင်းရရှိတဲ့ကစားမတွေအများကြီးပဲ Bruno Fernandes နေရာကိုလည်းမာတာကစားနေတယ် Van de Beek ကစားနေတယ် Pogba ကစားနေတယ်ခုလက်ရှိ Christian Eriksen ကိုလည်းခေါ်ဦးမယ်ဆိုတော့သူလည်းကစားနေတယ်ဆိုတော့လက်ရှိမှာ Club တင်ရဲ့ပြောင်းရွှေ့တာဝန်ရှိတဲ့ကဒီကစားမကိုခေါ်ယူဖို့စိတ်ဝင်စားလာတယ် Inter Milan တင်ကတော့ဒီနီးပြားပြည်သူ Antonio Conte ရဲ့နီးစနစ်နဲ့အံဝင်ခြင်းမရှိတဲ့ကြောင့်ဒီကစားမတွေကိုရောင်းချနေနေတာပါအသက် 28 နှစ်ပဲရှိသေးတယ်ဘလောက်ထိကောင်းလဲပရီးမီးယားလိနဲ့ဘလောက်ထိအံဝင်လဲဆိုတာညီတို့တွေ့ခဲ့ပူပြီးတာပါ Spartan ဆိုလို့ချင်းဖန်တီးပြလဲကြည့်လိုက်ဘူးလေအဲ့ဒီစင်ပဲဒီလိုမျိုးအခြေအနေကြီးတောင်မှပိုချက်တီနိုကမြင့်တင်ပေးခဲ့တာဆိုတော့ဒီကစားမဟာလက်ရှိမှာ နီးပြားပြည်သူ Antonio Conte ရဲ့ကစားကွက်နဲ့အံဝင်လို့အရန်ကုန်မှာထိုင်နေခဲ့ရပြီမဲ့သူ့ရဲ့ဒိမ့်မဲ့တင်မှာကစားတဲ့ခါမှာတကယ်ကိုကောင်းမွန်တဲ့ခြေသွင်းတွေကိုပြသထားသူပါဒါကြောင့်ကျွန်တော်တို့ကလပ်တင်ကဆိုလို့ချင်းတော့လက်ရှိမှာ ဒီကစားမကိုခေါ်ယူဖို့အတွက်ပြန်လဲစိတ်ဝင်စားမှုတွေမြင့်တက်နေတယ်။ဘာလို့လဲဆိုတော့ဈေးကအရန်ပေါ်တယ်ဗျာ Eriksen တို့ကစားမမျိုးကိုပေါင် 19.5 တန်းနဲ့ရမယ်ဆိုလို့ရှိရင်ဒါဟာအင်မတန်ကိုကောင်းတဲ့ခွင့်ရေးပဲ။ဂျားတွေကအေဗာတန်တို့ပါလို့ရသွားရင်တော့ဒါ အေဗာတန် ကတော်တော်လေးကိုကြောက်စရာကောင်းသွားမှာဆိုတော့လက်ရှိမှာဆိုရင်ကျွန်တော်ကလပ်တင်ကပေါ့နော်ဒီကစားမကိုခေါ်ယူရတဲ့စိတ်ဝင်စားနေတဲ့လာမယ့်ဇန်နဝါရီပြောင်းရွှေ့မှာဆိုလို့ရှိရင်တော့အမြန်ဆုံးချိန်ချက်မှုတွေပြုလုပ်ကောင်းပြုလုပ်လာနိုင်တယ်ဆိုပြီးတော့ပြောဆိုထားတယ်။ဒါဟာတော်တော်လေးကောင်းမွန်တဲ့ချက်ကြပါသို့တော်လည်းကျွန်တော်ကလပ်တင်မှာကကွင်းလယ်ကစားမတွေအရင်များနေတယ်ဗျာ။အကယ်၍သူတို့က Grealish ကိုလည်း 80 ကျော်လို့မခေါ်နိုင်ဘူးဆိုလို့ရှိရင်တော့ Christian Eriksen ကလုံးဝ perfect ဖြစ်ဆုံးကစားမပါသူရဲ့လှုပ်ဆောင်ရည်တွေအတွေ့အကြုံတွေပရီးမီးယားလိမှာဖြတ်သန်းခဲ့တဲ့နေ့ရက်တွေဘယ်သင်းကိုဘယ်လိုရှင်ပြန်ရမယ်ဆိုတဲ့နေ့ရက်တွေဘယ်လိုဖန်တီးမရမယ်ဘယ်လိုလောင်းဘောတွေပြမယ်အကုန်လုံးပြောစရာမလိုဘူးဗျာ set piece ကစားလုံးဝပြောစရာမလိုတဲ့ကစားမမျိုးကိုပေါ်ပါနေရာကိုအစားထိုးဖို့တို့စားကစားနေရာကိုတရရနေရာကိုအစားထိုးဖို့တို့ပါလို့ဆိုလို့ရှိရင်တော့ဒါဟာတင့်တော်တယ်သို့တော့လက်ရှိနေထားရ ကွင်းလယ်မှာကစားမကောင်းတွေအများကြီးရှိနေသေးတယ်ဖြစ်တဲ့ကျွန်တော်အနေနဲ့ကတော့ 19.5 တန်းရလို့ရှိရင်လူရည်ပြောင်းရှုမှာပေါ်ပါကိုလက်လွတ်မလားလက်လွတ်ပြီးလို့ရှိရင် Grealish ကိုခေါ်မလားမခေါ်ဘူးဆိုလို့ရှိရင်တော့ Eriksen ကအသင့်တော်ဆုံးလို့တော့မြင်မိပါတယ်ညီကိုတို့အနေနဲ့တော့ဘယ်လိုထင်လဲဗျာကျွန်တော် Club တင်မှာတော့အည်သွေးရှိတဲ့ကွင်းလယ်ကစားမတွေက Rio Ferdinand ကတော့ Mason Greenwood ကိုပြောပြထားတယ် Mason Greenwood ကိုလုံးဝချီးကျူးနေတယ် Greenwood ကသူ့ထင်ပေါ့နော်သူကမြင်ခဲ့တာကပြီးခဲ့တဲ့ဒီ Istanbul တင်ရဲ့ပွဲစဉ်မှာသူကလူစားဝင်ကစားခဲ့ရပြီးမြဲတချို့ဒူကူကောင်းဆန်တဲ့ခိုက်တန်လေးတွေရှိခဲ့ပြီးမြဲလက်ရှိမှာ Greenwood ရဲ့လုံနိုင်စွမ်းက Immediate ကိုကောင်းမွန်နေတယ်သူက Immediate ကိုနှစ်တက်နေတယ်ဆိုပြီးတော့ပြောထားတယ်ဒါကြောင့် လာမယ့် ဒီမှာ ဆိုလို့ရှိရင်တော့ Manchester United ရဲ့အသင်းအနေနဲ့ Greenwood ကိုပေါ့နော်ဒီတက်ပုံကိုပွဲထွက်ခွင့်တွေပေးပြီးတော့ကစားမကိုယ်တိုင်ကလည်းစီကံပိုင်းလိုက်နာပြီးတော့နီးပြဖြစ်သူရဲ့ နီးစနစ်တွေကိုအကောင်းဆုံးလိုက်နာပြီးတော့ team ကတစ်ခုနဲ့ကစားပြီးတော့လာမယ့်နေ့ဒီမှာ Greenwood ဟာအင်မတန်ကိုထက်မြက်လွန်းတဲ့တိုက်စစ်မှုတွေတကတယောက်ပဲဖြစ်လာမှာပါဆိုပြီးတော့ပြောထားတယ်ကျွန်တော်တို့ Club တင်ကထွက်တဲ့ကစားမတွေထဲမှာဆိုလို့ရှိရင် Academy ထွက်ကစားမတွေထဲမှာဆိုလို့ရှိရင် Mason Greenwood ကပါရမီအရှိဆုံးကစားမဗျာ ဒီပေါ်တော့ဒီ Classic 92 ပြီးလို့ရှိရင်ပေါ့ဗျာသူကပါရမီအရှိဆုံးကစားမဗျာ ဆိုတော့ ဒီ Academy ထွက်ကစားမတွေကိုကျွန်တော်တို့ကအမှန်တကယ်ဒါကောင်းကောင်းမွန်ပြုစုပြောင်းပေးလိုက်မယ်ကစားမတွေကလည်းစိတ်တပိုင်းဆန်ရာတွေပြင်ဆင်မယ် လေ့လာတင်ယူတင်တာတွေကိုသူ့ရဲ့ senior ကစားမတွေစီကနေပြီးတော့လေ့လာတင်ယူမယ်ဆိုလို့ရှိရင်တော့တကယ်ကိုကောင်းမွန်တဲ့ကစားမတွေဖြစ်လာမှာပါဆိုတော့ဒါကတော့လက်ရှိမှာဆိုလို့ရှိရင် Ferdinand ကလာမယ့်နေ့ဒီမှာ Greenwood ကိုကြည့်တဲ့ပုံကိုကြိုးစားပေးဖို့ စီကံပိုင်း လိုက်နာဖို့ team နဲ့ကစားဖို့ပြောထားတာပါဆိုတော့ okay ဒါကတော့ပေါ့နော် လက်ရှိကစားမလေးဖြစ်သူကိုအများကြီးတင်ယူစရာတွေလိုအပ်သေးတယ်ဆိုပြီးတော့ညီပြအဒီပေါ့နော်ကစားမဟောင်းကြီးဖြစ်သူ Ferdinand ကတော့ပြောဆိုသွားကြတယ်အမှန်တကယ်လည်းဒီကစားမတွေက စိတ်တပိုင်းဆိုင်ရာပြင်ဆင်ပြီးတော့အမှန်တကယ် team နဲ့ကြိုးစားလိုက်မယ်ဆိုလို့ရှိရင်သူ့စီကနေပြီးတော့လုံနိုင်စွမ်းတွေကျွန်တော်အများကြီးတွေးရနိုင်တယ်ဗျာဆိုတော့ဒါကတော့ကျွန်တော်ရဲ့အမြင်ပေါ့နော် လက်ရှိမှာလည်းသူ့အနေနဲ့ပြီးခဲ့တဲ့ရာသီကလည်းပုံမှန်နေရာတစ်ခုလိုလိုပဲအဲ့ဒီနေရာကရရှိနေကြတယ်ဗျာဒီကစားမလေးရဲ့မထင်မဲ့တဲ့ Iceland နိုင်ငံမှာဖြစ်ပွားခဲ့တဲ့ပြဿနာကစပြီးတော့အခုလက်ရှိချိန်ကြီးကစားမလေးက struggling ဖြစ်နေတာဆိုတော့ ဒီကစားမလေးက 다음에 이리 마스로 지는 리그 사마리네 아주 뼈네 레이멜로 묘리 말해. 그래서 이 년이 가라 드링 가라 들어 봐. 그래서 아주 많이 시게라 자오니 그로니네 레다 게 세이프에 자매 그래서 저는 다운 말해. 그래서 이 비디오리 마스로 지는 저는 아사이스야 필에 비지 땡의 테크닉의 체인에 빠져 비로 니 그룹 블루 미네 마이킹 기자라 베라 아게이면 데겔루 드루 루블로 기자라 비 그래서 저는 클레딩가 블루 소인 심지 밀레 그래서 아장야리고 꾸만이마 원 맞춰 비도 봐. 비로신에 이 사우드네 드네 보여진가 저도 임난고 칵케메 보여 봐. 뢰구마 뭐 세이자 가자마리 블루 웨 비벼 발라우치만 블루 웨 비벼 뢰구마 뭐 부. 다음에 저도 클레딩이네요. 사우드네 드네 비게레 보여진이마 저도 독하 역에 야 비비. 그래서 발라우치면 저도리 다 변신물이 비로 라네. 사우드네 드네 보여진마 블루리 뽀에 쳐 비려 바리 변신된네. 그래서 아장야리네. 사우드네 비네 보여로신네 비지 드네 사라이 가자메가 마 가자마리고 블루 로레이 럭 비려 아동뷰네 소라리고 코멘리리마 와요. 맞춰 비다 그래 저는 다운 소리야 바래. 만약에 솔루션은 저는 이내 번호디 사우드네 드네 보여진의 보여지고 동네 체리 럭상 비도와 밤에 니게마이 비디오라 녀니바이 비디오라 그래서 저는 체리 찌라이 방에 바로 그래서 예지대 드린에 떼라래 솔루션은 저는가 에디 번호 비디오고 쉬야마 필요해. 만약에 솔루션은 대체인지마 솔루션 번호 니게메 비비 녀니마 비비 저는 보여지고 동네 체리 저는 인사 비밤에 지주와 베게는 유미야 아롱고 제수 띠마리야. 만약에 셀렛 뛰자 밤에요. 아롱고 제수 띠마리